ကျွန်တော်ဒီကောင်းတဲ့ပတ်သက်ပြီးတော့ဒီတက်စတာလေးကိုတုံးပြီးတော့တက်စ်လုပ်တဲ့အချိန်မှာဘယ်လိုတက်စ်လုပ်လို့လဲဆိုတာကိုတစ်ချက်ကျွန်တော်တို့ကြည့်ကြအောင်အဲ့တော့အခုလက်ရှိဒီဘက်တရီတက်စတာကေဒဘလူး6ရနေပတ်သက်ပြီးတော့ပါတဲ့စိတ်ပိုင်းတွေကိုကြည့်မယ်ဆိုရင်ဒီကောင်းဝေးဟုတ်လားကေဒဘလူး6ရတက်စတာလုံးပါမယ်ပြီးရင်တော့အထဲမှာ USB 2တစ်ချောင်းပါမယ်နောက်တစ်ချက်ကတော့သူနဲ့ပတ